ကိုမြင်တွေ့ရတာကတော့ဒါကြီးမနိုင်မြို့နယ်ဘောကရက်ွက်ဘုဒ္ဓမလမ်းကို22ကျင်းမြောက်လွတ်လပ်ရင်းနေအတွက်ဒီပျော်ဝဲရှင်ဘွယ်ကျင်းပနေတဲ့ငင်ဝင်းပဲဖြစ်ပါတယ်။ ¡Gracias!